ကိုယ့်ရဲ့ပါဇက်ကိုမဖွင့်ခင်မှာကိုယ့်ရဲ့စိတ်ကိုအရင်ဆုံးဖွင့်ပါတချို့တွေကြတော့စိတ်ကိုမဖွင့်ပဲပါဇက်ကိုပဲဖွင့်နေတဲ့အတွက်အမားတွေပြောမိကြတယ်မတိလိုက်မတိပါနေလိုက်ခြင်းကကုသလို့ရပေမဲ့တုံးအားခြင်းကတော့အမြဲတမ်းအတွက်ဖြစ်နေတယ်တုံးအားခြင်းဆိုတာကိုသင်ယူလေ့လာခြင်းဆိုတာနဲ့ကျော်ဖြတ်ရတယ်ခဏတာရင်နာခြင်းဆိုတာကိုလေ့ကျင့်ပါစိတ်ဖြည့်ဆည်းမှုတွေတိတ်ကိုများနေပြီဆိုရင်ခဏလေးရင်နာပါဒေါသတွေဖြစ်နေပြီဆိုလို့ရှိရင်လည်းခဏလေးရင်နာပါပင်ပန်းနေပြီဆိုလို့ရှိရင်လည်းခဏလေးရင်နာပါတန်တရားတွေရှိနေပြီဆိုလို့ရှိရင်လည်းခဏလေးရင်နာပါနာကျင်လို့နေရင်လည်းခဏလေးရင်နာပါစိတ်တွေလှုပ်ရှားနေပြီဆိုလို့ရှိရင်လည်းခဏလေးရင်နာပါကြိုးစားရုန်းကန်နေရတာကအဆင်ပြေပါတယ်လက်လျှော့လိုက်တာကအဆင်မပြေတာပါဒီလိုလက်မလျှော့ပါနဲ့တချို့ဆိုးတဲ့ chapter တွေကကိုယ့်ဘဝတစ်ခုလုံးရဲ့ story ကြီးမဟုတ်ဘူးကိုယ့်ရဲ့ဘဝကဆိုးနေတာလို့ဆိုလို့လားမဟုတ်ပါဘူးအတ္တမှာဆုံးလူတွေဆိုတာကကိုယ်တိုင်ပြဿနာတွေနဲ့ရင်ဆိုင်နေရတဲ့အချိန်မှတောင်မှတခြားသူတွေကိုအချိန်ပေးပြီးတော့ကူညီလေးရှိကြတယ်အမာရုပ်တစ်ခုရှိနေတာကိုမရှက်ပါနဲ့ကိုဟာနာကျင်ခဲ့ပါစေတန်မာခဲ့တယ်ဆိုတာကိုအနာရုပ်ကတတ်သိပြနေတာပဲဘာပဲဖြစ်ဖြစ်ဆက်သွားဖို့ပဲဆုံးဖြတ်ခဲ့တယ်။ကိုဟာကိုထင်တာထက်ပိုပြီးတော့တန်မာခဲ့တယ်။ဒါကြောင့်မလို့ကိုဟာအရှုံးမပေးခဲ့ဘူး။အရှုံးမပေးခဲ့တော့ကိုဟာတိုးတက်နေတာပဲ။ဘဝမှာ 3C ဆိုတာတိတ်ကိုရည်ကြည်တယ်။နံပါတ် 1C ကတော့ choice ရည်ချွေမှု။နံပါတ် 2C ကတော့ chance အခွင့်အလမ်းတွေ။နံပါတ် 3C ကတော့ change ပြောင်းလဲတွေဒီလိုရွေးချယ်မှုတွေလို့ပါအခွင့်အလမ်းတွေကိုယူပြီးဘဝထဲမှာပြောင်းရင်တဲ့အရာတွေကိုပြောင်းလဲနိုင်အောင်ကြိုးစားပါအပြုံးဆိုတာကလျှက်စင်ဘဝဆိုတာကဘက်ထရီပဲပြုံးလိုက်တဲ့အခါတိုင်းဘက်ထရီကအားပြည့်သွားတယ်လှပါတဲ့နေ့တစ်ခုအသက်ဝင်လာတယ်ဆက်ပြီးတော့ပြောင်းပါကိုယ်ဘဝမှာဘာတွေပဲဖြစ်နေပါစေအကောင်းမြင်တဲ့အကြောင်းအရာတွေကိုပဲရွေးချယ်ပြီးတော့မြင်အောင်ကြည့်ရမယ်ဘာပဲလုပ်လို့ရည်ရွယ်ချက်ရှိရှိရည်ရွယ်ချက်အပြည့်နဲ့သာလုပ်ပါလိုချင်တာတွေရပါပြီဒါကတော့ကျွန်တော်လူငယ်ပြီးကျွန်တော်မိဆွေတွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆွေများသာဖြစ်ပါတယ်ကျွန်တော်လူငယ်ရင်းနဲ့မိဆွေတွေကလည်းဒီတနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုကြားစီကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်